ဆုံးရဲ့ဆိုတော့အဲ့ဒါစိတ်ကတော့မှန်သွားပြီဘလုံးဝေဒနာလေးနဲ့ကြီးတော့မှာပါဒီဆုံးရဲ့ကျော်သွားဆိုတော့မှာသူ့ဟာဒီတရားဘုံဘုံလို့ဟောပြလို့လဲသဘောပေါက်တာပဲရှိပုဂ္ဂိုလ်တိုင်းကိုထိမှသိတဲ့ကိစ္စထိမှနာမသိအဲ့ဒီဒုက္ခနဲ့မတွေ့ဘဲနဲ့ဒုက္ခဆိုတာမရောက်နိုင်ဘူးဒုက္ခဆိုတာမရှိဘူးဒုက္ခသာရှိအဲ့ဒုက္ခမရှိခြင်းကိုဒုက္ခချုပ်ခြင်းကိုသာဒုက္ခလို့ခေါ်တာသူတွေကဒုက္ခလိုက်တာသာသနာဒုက္ခကြီးတွေ့မှာပေါ့အကြောင်းသင်္ခါရလုတ်တယ်များအကျိုးဒုက္ခကြီးရတယ်လို့ဘုရားဟောဒုက္ခရတယ်လို့မဟုတ်ဘူးဒုက္ခရတယ်အဲ့တော့ဘုရားပြနေတာဒုက္ခကိုပြအဲ့ဒုက္ခနဲ့တွေ့တယ်အဲ့ဒုက္ခအဲ့ဒုက္ခဆိုတဲ့ခံစားရတဲ့စိတ်ကလေးထုတ်သွားတာကိုဒုက္ခမရှိတာကိုဒုက္ခလို့ခေါ်တယ်အဲ့တော့ဒုက္ခကိုကလိုက်ကြတယ်ဘယ်တော့မှရှိဘူးဒီဟိုနေလို့ပေါ့အမှန်ကိုလုံးချင်တဲ့လူကအမှန်လိုက်လို့အမှားကြီးတွေ့တယ်မမှားအောင်လားနေအဲ့ဒါအမှန်ဖြစ်တယ်အဲ့မမှားအောင်အလုပ်တစ်ခုမမှားအောင်လုပ်တာလုပ်ခြင်းလေအမှန်လို့ခေါ်တယ်ဘောနောနခုရှိတယ်လို့ပဲဣကောရမောတရားဆိုတာဣကောရမောတစ်ခုလေးရှိအမှန်ဆိုတယ်လူပဲအမှားဆိုတာလည်းသူပဲဒါပေမဲ့ဘာတွေရှိတယ်ဆိုတော့ခန္ဓာမှာအမှားတွေရှိတယ်အဲ့ဒီအမှားချုပ်ခြင်းကိုဘာမှမဖြစ်ပေါ်ခြင်းအမှားချုပ်သွားတော့ချုပ်တဲ့နေရာဘာမှမရှိတော့အမှန်ပေါ့ဒုက္ခချုပ်သွားတယ်ချုပ်သွားတော့ဒုက္ခမရှိတာကိုဒုက္ခလို့ခေါ်တာပေါ့ဒါတွေနားလည်ရခဲ့တယ်ဒီလိုဒုက္ခလိုက်ကြတယ်မကြပါဘူးသာသနာဒုက္ခနဲ့တွေ့မှာအဲ့ကြရဲဒုက္ခလိုက်ကြရဲဒုက္ခချုပ်ခြင်းသည်ဒုက္ခကိုရောက်ပြီးသားချင်းသူကတောင်းမက်မက်ခေါ်တာပေါ့ဘုံဘုံလည်းကြားခဲ့တာနောက်ကြတော့မှသိအခုရှင်းနေတာလေယောဂီတို့အကုန်လုံးအမှားကြီးပဲအမှန်မရှိဘူးကိုယ်အမှားကိုမြင်လေဒီတော်နဲ့နဲ့သွားပါပြီဒါတော့မှလူပြင်းမနေတော့ဘူးသုံးသက်တဘုံမနေတော့ဘူးကိုယ်အမှားကကိုမြင်အမှားမမြင်သေးဘူးအမှန်ပဲလိုက်ကြနေလူခြင်းမှုတွေခန္ဓာတွေနဲ့လုပ်ပြီးကြအခုတော့ဗာနဲ့လည်းဆိုတော့ဟိုဘုံဘုံတတိတွေနည်းဟောဗျအခုဆရာလေးတွေများရှင်းနေတာလေသူလက္ခဏာရှင်းလေးတွေအေးဟုတ်တယ်ဟုတ်တယ်ငါဗာနဲ့လည်းဆိုတော့လို့နားမတော်မယ်နုကိုယ်ွယ်တဲ့ဆရာတော်ဥပုဘ္ဗုပဲဆရာတော်ဥပုဘ္ဗကသတ္တဒီနားမတော်မယ်နုဆိုတာတဲ့ဓာတ်ထက်တယ်အဲ့ဒီမှာထက်တော့ဒီယဟန်နေရုံလူတွေဆိုတာဘယ်နဲ့မကြောက်ပါဘူးသူကြောက်ပါမယ်နုဓာတ်ထက်အဲ့တော့သူကိုယ်ရထားရတယ်ဆရာတော်ဦးဘုရားအမှားတခါလဲရွှေချောင်းနဲ့သူကအဲ့မှာရှိပါတယ်ရွှေချောင်းဆိုတာအခုတည်းရှိသေးတယ်အဲ့ဒီချောင်းနဲ့ကိုယ်ွယ်ပြီးတော့ထားပြီးတော့ဒီသူဆရာတော်ကိုယ်ွယ်တာသူကစပီးလေးတင်ဆရာတော်သမတော်ရိယအစသူကြောက်ရတယ်ဆရာတော်ဘုဘုအနေတိုင်းကောင်းလာကြည့်သီလသိက္ခာသမာဓိသိက္ခာကောင်းတော့မင်းဆရာကတော့သူကြောက်ရတာအဲ့ဒါဒီဟိုတစ်ချိန်မှာမင်းဆရာကိုဘယ်လိုလုပ်လဲဆိုတော့မင်းဆရာကအဲဒီမှာဘယင်းကြောင့်ဘယင်းနန်းတော်မှာသွန်နေသားပြီးတော့ကျန်တော့မင်းဆရာလည်းမော်ဒီအခုခေတ်လိုဒီနေ့ကိုယ်ွယ်တဲ့ဆရာတော်သမတော်ကြီးလူလို့ပြီးတဲ့အခါကျတော့တို့ဟိဒီနန်းနာရှိတော်ဆရာတော်ဥပုဘ္ဗေကျောင်းကိုသွားကြည့်အောင်မင်းဆရာဒီဆရာတော်အကြည့်တော့ဆိုတော့သူကြွမယ်ဆိုတော့အားလုံးကရှေ့ကပြင်ဆင်ရတာပေါ့ကျောင်းကိုသွားသူတင်သွားပြီးတော့ကျောင်းကိုပြင်ဆင်ရအဲ့တော့ဘုရားသူခန္ဓာမှာသူနေလားအဲ့မှာနေရတာကြတော့နောက်ဆရာတော်ကြီးကကြွလာသူရဲ့အကောင်အနောက်ကတတိကြီးနဲ့ဆံရံနေနဲ့ကြွလာဆရာတော်ဥပုဘ္ဗေကျောင်းကစေမတန်နမတော်မယ်နိဖောက်တော့ကောင်းတယ်ဆိုတော့ငါကြည့်တာပေါ့ငါကြည့်တဲ့အခါကျတော့လူတွေကယုံယုံနဲ့တက်လာတော့အဲ့မှာသူကဒါမကျောင်းမှာဘာသာနေလဲကွာအနာပါဆရာတော်မင်းဆရာဆရာတော်ကြီးကြွလာပါ။ဩဒီမင်းဆရာလည်းကိုယ်နေရာကိုနေတာမဟုတ်ဘူး။ဒီလိုပြော။မင်းဆရာလည်းအကြလိုက်တယ်အဲ့ဒီကကြားတော့လမ်းနဲ့ပါပါဝုတ်ပြုတ်ပြက်ပြီးတော့ပြန်သွား။ဆရာမနေတော့ပြန်သွားပြီးတဲ့အခါကျတော့မှနောက်နေ့မှတခါလဲစာကောက်ရည်ဆရာတော်ဘုရား။ဟိုလည်းကျောင်းကအမြန်ကြွပါဆိုပြီးတော့ဒီနေရာတစ်စိတ်လုံးနဲ့ကြိုက်လိုက်တော့ဒါကတော့ဆရာတော်ဥပုဘ္ဗေရောက်စာအုပ်ကြည့်
ที่เหลืออ๋อง่าวช่องที่ดูขอได้ไหมไอ้เสารบุบะไอ้ช่องบ้าเสารอีช่องผู้ยอดเสารอ่ะนี่เสียบาลุกีเลยสิโตชาชานันนะขึ้นไปแล้วทับไปแล้วนี่พวกอะไรยอดอะไรก็จะรอเสารบุบะตัวดูอินเดียเลยได้กองศีลก็ธรรมารีกองเนี่ยแหละกองอ่ะติชอบจ๋าครับไอ้มันมิ้นเสียอ่ะแต่คราวนี้ดาทีอยู่โลกลงอยู่แล้วคุณเนี่ยตู้ขึ้นอยู่แล้วตัวบัวจี้တော့ขอยินเตียนอ่ะครับมิ้นเสียวางเงินนี่เนี่ยอาการจ๋าตัวมิ้นเสียกูเจาะเลยมันเนี่ยเมนบาดิโลง่าโอ้จ้องจ๋าอ่ะเลยบาจ้องแม่นชื่อเลยมันน่ะบาเสียတော့แต่มณีอ่ะลงอ่ะตะบี้တော့မသိမငင်နဲ့ဆရာတို့အကြောင်းလာမိပါလေအဲ့ဒါကိုခွင့်ပြုတော့မှာပါတဲ့တပည့်တော်မသိမင်မိတဲ့အတွက်ဟောမင်းဆရာကလည်းကိုယ်နေရာကိုနေတာမဟုတ်ဘူးဆိုတော့တလုံးပြောလိုက်အဲ့ဒါကိုသိပြီးတော့ဒီဘက်ဆင့်ပြီးတော့သူ့ကိုပြန်တောင်းမှမင်းဆရာတပည့်တော်ဟာမင်းဆရာကလောက်ရပြီနဲ့အတိဟောလည်းငယ်ပါတယ်အတိတရားလည်းဆရာတော်ကြီးလို့လို့မသိသေးတော့ခွင့်လွတ်ပါဒီလိုပြောတဲ့တပည့်တော်မှာအတိတရားနည်းပါသေးတယ်เสียอะไรมันเนี่ยไม่ขึ้นไหลจนมาอริยธรรมญาติญาติแล้วだเจ้ามันปิ่นพี่รอทีนี้ก็ต้องมาพี่รอกระโดดอ่ะครับทีนี้รออาเปญญาติเห็นคว้นลงไปดูเยอะถ้าบาใส่แล้วก็แม้ไม่ก้าวน่ะลงแม้ขามาโอ้ก้าวน่ะลงมั้ยเจตนาก้าวๆเนี่ยลงแม้ก้าวมาบ่ไม่ก้าวน่ะลงมั้ยแต่ขามาโอ้พอมีหม่าขึ้นน่ะดาเลยมามาพยาเสียงตัวหาจําไม่เจอไล่ปุ๊บจ้ะจําทีหลังตัวพัดแยกๆนี่ได้ปุ๊บအဲ့ဒါနဲ့ပဲဒီတပည့်တွေကလည်းအရန်ကြောက်ရတယ်စာလည်းအရန်တော်ဆလကားနဲ့စာနဲ့မျက်စိနဲ့အဲ့ဒါကသူ့အမေပြေတော့အဲ့စာကိုလိုက်ချပြီးလားအပေါ်နေတက်ချပြီးတော့ဒကမကြီးခဏချေရတော့ကျုံနောက်ကလည်းခဲ့နေဒါပဲပြောပြီးစာကိုလိုက်ဖန်ပြန်ပြီးအဲ့ဒီတော့တပည့်တွေကလည်းကျန်းနေတက်ကြတော့သူ့တပည့်တွေအကုန်လုံးကျန်းနေပြီးခိုင်းတယ်မင်းတို့ကျန်းနေပြူတာကျန်းသူလေလောက်တက်ဆိုတော့ကျန်းနေပြူကြတာပေါ့အနေရသုံးရရတာတော့တချို့ဦးစင်းတွေကตัวจ้างอ่ะเนี่ยปี้ไปกันน่ะปี้พี่รอชดตัดพี่รอเสียล่ะครับแต่รอเบี้ยดิพี่รอจ้างปี้ว่ะพี่ทีทาแกทาแกอะเกยเนี่ยตะลงตะลีมาแกเนี่ยเอกาลีท้องนี้เนี่ยถอดพี่ครับครับทีถอดพี่แต่รอลาอยู่อ่ะนักญาลาอยู่ป่ะโดยน้องนี่มะได้จ้ะတော့ဒီหมองมะซินอ่ะတော့ยะฮ่าတော့มาจ้างนี่တော့เสียรายนี่ตะโบจ่ามาเว้ยมาอดกูอซ้องกูเสร็จมาพี่รอตะคาแล้วบุญตุจรเนี่ยส่งหงแท้ครับตัวดูโลขึ้นน้องนี่มันเลยลาอ่ะเมนลาพี่ล่ะมามาเปียแกไม่จําหลูจนลูกลาแล้วมามาเปียตัวเจ้าออกก็ท้องมุ้งน่ะตัวอยู่ท้องมุ้งน่ะกูเนี่ยจําเนี่ยอกมาคือดูแลมีดูท้องมุ้งเนี่ยทีนี้ก็ลุกตาเนี่ยอม้าอีเว้ยไอ้อม้าโหเนี่ยไหนเนี่ยไหนอม้าที่แค่เนี่ยอมันยกไปถ้ามิมิโลไม่ติดไหนအမှန်မရှိခြင်းဒီအမှန်ခေါ်ပါလေ။ဒါဒီမှာဘုံဘုံဒီမှာရှိပါတယ်တရားအခုဒီနေ့ဒီနေ့လာပါတယ်။ဒါဘုံဘုံတို့ကုမြနှစ်ဝါရီကတခင်တန်းထုံးရဲ့ဟိုလေးနေပေါ်တပည့်တွေပေါ့။ဒီနေ့ပေါ့။ဘုံဘုံကိုကြည့်ရဖို့သုံးရလို့ဒီစောင့်ကြည့်။သူတို့ကဒီလိုဘုံကြီးကိုကိုယ်ကတော့မဟုတ်ဘူး။အော်လူလူရလည်းများတယ်တရားလည်းပြရတယ်ဆိုတော့ဒီအတ္တိစီမဆိုလို့ရှိရင်ဘုံဘုံတတိတွေကြီးပဲဆုံးလန်းတည်းဖို့ဆုံးဘုံဘုံတတိတွေဖြစ်နေတော့သူကလည်းအမှအကဲခတ်ဒီဘုံကြီးကဘယ်လိုဘုံကြီးလဲဒီလူချင်းသူအကဲခတ်ဆုံးနှစ်လောက်အကဲခတ်ပဲသူလာပြီးတော့ဆွေးနေလိုက်ဆွေးနေလိုက်တဲ့အခါကျတော့တရားဆိုတာဘာကိုခေါ်ပါလဲဗျာတရားဆိုတာအမှတရားသူကရှိတယ်အမှန်တရားမရှိဘူးအဲ့ဒီအမှားတရားတွေကိုပြန်မြင်ရင်အမှန်ရောက်တာအဲ့ဒါကြီးတစ်လုံးပဲပြောလိုက်တာတကားလို့ဥစ္စာပြီးတော့တတိယရှင်းမာတော့မှဆရာအရှင်နဲ့ဆိုင်နေတယ်လို့ပြောလို့ဒေလိုက်လာလို့ဟုတ်တုံပြေးအောင်လိုက်တာအဲ့ဒီဒီလိုက်ကျင်တော့တတိယလို့ဆရာလည်းပြောမှုတယ်တဲ့မင်းတို့အမှန်ရဲ့မိခင်ကအမှားလို့ဆိုတာအခုဆရာတော်ကအမှားကိုကမြင်အောင်ဒီအမှန်ရောက်အမှားမကြည့်ဘဲနဲ့အမှန်လိုက်ကြလို့မရဘူးဘုံကဒီလိုဟောတာ။အဲ့လိုတကူပဲရှိတယ်အခုဘယ်ကောင်ကလဲမှားလာလဲဆိုတော့မွေးတရားမှားလာတာဒီကိစ္စ။အခုမင်းတို့နာမည်အသီးသီးရှိကြတယ်။အဲ့ဒီနာမည်လေးတွေတက်တယ်။ဟ
กูก็ไอ้นามเลือดรู้มัดรู้ตีในเนี่ยซะพี่รอมาล่ะอามาริจารออกูอามานี่ขึ้นนี่จ้ะปริศิริอามาจารออามาเนี่ยไอ้ยาโอ้อามาลงนี่จ้ะบาดาริยะบาเลยอริยะติสสาริยะริมาตีในเนี่ยตีในเนี่ยเตยะขึ้นนี่เด้ตถาบันลงสู่ตีดาบ่ตถาบันขึ้นละหิงกูมาริกูเมียนละดาเว้ยဒီဒိဋ္ဌိနဲ့အယူနဲ့အယူမှားနဲ့သိတဲ့အသိကိုတော့အကုန်မြင်တယ်။ကိလေသာနဲ့မှားတာတော့သူမမြင်နိုင်သေးပါဘူး။ဒါအแทမဲ့ဒီကိစ္စ။ခံစားမှုနဲ့ရှင်ပြီးတော့မှားတာတွေတော့သူမသိသေးဘူး။အယူမှားနဲ့အပင်ကိုကြားသိတတ်တဲ့အယူနဲ့ကြားမှားတာတွေတော့သူကအကုန်လုံးမက်ကပယ်သပြီးသားဖြစ်သွားတော့သူမှဘလာတက်သွား။အဲ့ဒါလိုပါပဲအခုလည်းပဲမိမိတို့လုံတာအမှန်လို့မလားအခုတင်းနဲ့တောင်းနဲ့ပေါ်နေတော့ခံစားတယ်အဲခံစားနေရဘာလို့မှားနေတာလဲဒါမှမှားနေတာကိုဘယ်သူမှမသိဘူးဘုံဘဝကဘလို့ပဲပြောပြောကိုကိုယ်တိုင်မှားတယ်လို့ဉာဏ်ကမမြင်ပဲနဲ့မသိနိုင်ပါဘူးဒါကြောင့်မလို့ဘုံဘုံတို့ဒီပုံမှာပဲအဲထောက်ပြနေရတာဒီလက္ခဏာတွေပဲထောက်ပြနေကိုမှကိုမြင်လာတယ်ဘုံဘဝတင်းနဲ့တောင်းနေတယ်တင်းနဲ့တောင်းနေပြတော့ဟာပေါင်ဝင်တောင်းပိုက်ခဲအဲ့ဒါကြီးခံစားနေရတကယ်ပုံမှန်လို့တင်းနေတာမှန်ခံစားရလဲမိမိချင်းအဲ့တော့ဒီတင်းနိုင်ရဲ့မဟုတ်ပါဘူးလို့ပြောတော့လက်နဲ့မခံနိုင်ဘူးဘုံဘုံပြောဘုံလက်နဲ့မခံဘူးဒါရှိပါတော့ဟိုတရားပြရဲ့ဥတည်ဒါအခုမှဒီကနောက်လက်ထောက်ပါပထမသူ့အကိုကြီးကအခုရှိပါတယ်သူ့အကိုကြီးကဘုရားဝဲဘုံဘုံပြမှာလက်ထောက်ဟိုအောင်တယ်ဆိုတာဘုံဘုံတွန်တေးမှာတရားပြတရားတွေပြတော့အဲ့မှာဒီတွန်တေးကပုဂ္ဂိုလ်တွေကလာလာအထုတ်ကြတော့အဲဘုံဘုံလေးတိုးထဲမှာနေတာကိုဒီလူတွေမကိုကိုတဲ့အကြောင်းလူတွေမလာတဲ့အကြောင်းမှာဘုံဘုံကနေတာလူတွေလာရင်ဘုံဘုံမကြိုက်ကိုယ့်လုပ်ကိုပြက်အဲလိုပုဂ္ဂိုလ်တွေကလာပြီးတော့အထုတ်တော့ဘုံဘုံလည်းလာတော့သူတို့လူချင်းတို့ကြောက်ဖို့လာတာပဲသူပြပြပေးတယ်ပေါ့အဲဒီတော့ပြပြပေးတော့နောက်ဒဇရဇနဲ့လူတွေကများလာနောက်လူတွေကတိလာတော့အမှဘုံဘုံကမရှိဘူးဘုံဘုံကမြုပ်ပြန်တက်လာလဲဒီအောင်လန်သွားလိုက်ဆက်ဒီလိုပဲပုံမှန်ပြနေတာကိုပုံမှန်ရယနေ့ဒီဝါရီယာပရိသေသုစုမယဘုံမှန်၅ဝါဘုံမှန်၃ဝါဘုံမှန်၃ဝါတခါလေခုဝါရီကိုစဉ်းစားခုဝါကိုဘယ်တော့မှမသိဘူးဘာဖြစ်လို့လဲဆိုတော့နေရာခန္ဓာငရရာအများကြီးတဝါနဲ့ဆိုခဲ့တဲ့နေရာ၅ဝါ၃ဝါအဲ့ဒါပြန်ထွက်လိုက်မှဝါရီကိုသိတယ်တနေရာထဲမှာဝါ၄ဝါမြောက်ပုံမှန်မရှိဘူးအခုဒီကျောင်းမှာ၄ဝါမြောက်ဖြစ်တခါမှဘုံဘုံမှာဒီလေလူရောမြောင်းနေမနေဘူး။သုံးပါစုဘုံဘုံဖတ်တာ။ဘုံဘုံကြောင်းတဲ့ကြီးကြီးတဲ့ညညောင်းကမင်္ဂလာတော်မှာသုံးပါနဲ့ဘုံဘုံဖတ်သွားတာ။အဲဒီပြင်တတိလွှဲပကဲ။အဲ့ဒါပါလေဆိုတော့ဒီပေါ်မှာအညီအဆွမ်းကိုဘုံဘုံတိတ်ကြောက်။တခါတော်မှညိမယ်။ကျောင်းတန်ရောစဉ်တခါတကမတန်ရောစဉ်သူကတတိပြည့်စိတ်ဝင်တယ်ဒီကိစ္စ။ကြီးလေတာလေသူကမသိလို့လည်းစိတ်ဝင်တယ်အဲ့တော့တယောက်ပြောင်းငဲ့လာတယ်။ဟောတရားဓမ္မတလေကြီးယူလာတယ်။ဘုံရလည်းအဲ့ဒီပုံမှာပြောင်းငဲ့လာတော့တယောက်ပြောင်းငဲ့ကြတော့ဖိတ်ပုံမှာ။အဲ့ဒါနဲ့ကိုယ့်ရဲ့အကျင့်သီလတွေကပြတ်တယ်။အဲ့ဒါလိုလည်းရှိ။အဲ့ဒါနဲ့ဘုံမှာအဲ့လိုပြောင်းရတော့ဘုံမှာပရိသတ်ကများကြနေခဲ့ရော။ဘုံမှာကြောင်လုံးတက်လာ။အဲ့တော့သူ့ကျောင်းတကျောင်းမှာပေါ့ဘုံဘုံဒီဆရာဘုံကျောင်းမှာ။ခုအောင်တယ်ဆိုတော့အခုတရားပြတော့ဥတင်ရအကူကြီးအောင်တယ်အောင်တယ်ဆိုတာရှိအဲဥအောင်မြားအောင်မြားငါတို့တရားပြကွာဒီမင်းဆရာတော်ကလည်းမလာတော့လားမပင့်တော့လားဆရာတော်ကရှင်းနေနေကြွကြမှာကြွတာသူကြွအောင်ကြတဲ့ကောင်ငါတို့ကြည်လာရင်ငါတို့ကအမိရချင်းရဒီလိုဆိုကွာငါတို့ပြပါမင်းကဆရာတော်နဲ့မြင်နေတာအဲမှာအခုကျောင်းနဲ့ဘုန်းကြီးရဲ့ခရီးတွေပေါ့သူတို့ငယ်တငယ်ချင်းတွေကအတလီ56ဆက်တွေပေါ့သူတို့ကသင်ပြောတာဟာမင်းတို့ငါတို့စကားကငယ်လေးငယ်တငယ်ချင်းတွေတရားရဲနေတော့ငါပြောတာမင်းတို့ကလေးစားမှမဟုတ်ပဲ။ယောနာနီးတဲ့မြက်ကယောနာမစားဘူး။အဲဒါကြောင့်ငါပြရဲမင်းတို့ကလေးစားမှမဟုတ်ဘူး။ငါလေးစားပါလေကွာအောင်မင်းကြီးက။ငါတို့ကတရားသိကျင်လို့ပါမင်းကဆရာတော်နဲ့နေတော့ဒီဝရဏလေးထုတ်ကြောင်းနေ။ဒီကောင်းတယ်လို့ပြောတယ်လူတိုင်းလည်းပြောတယ်နေတော့ငါလည်းထုတ်ကျင်လို့ဟာပြပါအိမ်မှာလိုက်ပြီးတော့ဥပုံနေမှာ။လူက6ယောက်တောင်းမှန်းတော့ဒါပြန်ငါပြတယ်လို့မင်းတို့လုံး။ငါလုံး။အဲ့ဒါနဲ့ကဲဒီလိုဆိုရင်ဥပုံကြီးပြမှာကွာဆိုတော့အမေသူ့ဆရာသမားပြမယ်ဆိုတော့ခလထိုင်နေပါရင်းနဲ့ကြကြနက်နက်ပေါ့ငွေချင်းနေထားပြီးတာပေါ့
ไอ้มาแค่อุบุเลยอยู่ในนี้ขึ้นได้ยောက်ได้เตยได้นะแค่ปริกันอยู่มากว่าสุดแล้ว5 45ยောက်บ่มีดีเลยเยอะเคลไม่ป่าวอะแต่40 50ดีบ่ไข่ญาติธรรมดีเลยไข่นะเออไอ้ที่อู้อ่องเตยอ่ะป่ะตะไคร้อู้อ่องเนี่ยคือว่าตัวยังห้ามอ่ะตัวยังห้ามยังห้ามว่าเนี่ยลูวะเนี่ยลูวะเนี่ยป่ะป่ะได้อาการจ้ะတဏ္ဍာရီမထိုးခင်မှာပဲလူပိနေတယ်မင်းတို့ကျူကြငါကျူသလိုကျူငါပဲမင်းတို့တော့ငါပြောတဲ့အတိုင်းလုပ်မယ်ဆိုလို့ငါတရားပြတာငါမပြခြင်းဘူးမင်းတို့ကငါလေးစားတာမဟုတ်ဘောက်ကနေကျုံကျုံတုံးနေဒါလေးစားပါလေကွာလေးစားလို့လည်းမင်းကလည်းတိုင်းမတင်ပြီးတော့သူကဟောက်ကနေတာပဲဒါတယောက်တယောက်တကယ်ချင်းနေဆိုတော့ဒီနေ့ဒီပြောတယ်ပြိကံယူကြတယ်ပြိကံပြီးဒီပဲလို့ထိုင်တာပေါ့ကျူတာဆိုတော့လည်းကျူကြတယ်အဲ့လိုတူအောင်ကျူသလိုသူကကျူပေးတယ်။နာယီဝဲ45မိနစ်လောက်ကြာလာတော့ဝေဒနာတက်။သူကသိတာပေါ့။သိတဲ့ကကြာတော့နာယီဝေဒနာဓမ္မသတ်တဲ့အနာပါနဓမ္မသာကျူကကျူပေးဒီလိုခိုင်းလာတော့ကျူကြ။စိတ်ကြက်လာတော့မကျူခြင်းရတော့တေတေကပ်ပြီးတော့ကျူရင်းလဲမောတယ်။ဝေဒနာတက်ရဓာတ်တမျိုးကျူနေတာပင်မနာတမျိုးဖြစ်လာ။အဲ့ဒီတော့မင်းတို့တော့မကျူရင်မင်းတို့ဒီဝေဒနာမလွတ်ဘူး။ငါတို့လည်းကျူခဲ့ရတယ်ကျားတော့နဲ့မင်းတို့ပြပါဆိုလို့ငါပြတာငါပြောတဲ့အတိုင်းလုပ်မယ်ဆိုပြီးတော့မင်းတို့လုပ်ကြပါကျူကြပါဆိုတော့45ယောက်က3ယောက်တော့ကျူတဲ့အဲ့ဒါလို့နဲ့နေလာရတယ်ဒီ45မိနစ်ကနေတဏှာကြီးပြေကန်နေကြတော့ဝေဒနာထုတ်တက်တာပေါ့တလဲတက်တော့အဲ့မှာအခုလက်ရှိကျောင်းနေခုံကြီးဆရာတော်ရဲ့ခရီးပေါ့ငငယ်ချင်းဒီကောင်မင်းအခုတက်နေတဲ့ဝေဒနာဟာမင်းခံစားတာမဟုတ်ဘူးနာခံစားတာဒီရုပ်ကပေါက်ပြန်နေပေါက်ပြန်တော့မှစင်ညာကတင်းတယ်တောက်နေသေးလို့စိတ်ကလေးကနိုင်နေမှငါရှူပိုင်းနာတယ်နှာခေါင်းကကျူးနေရင်ဒီကျူလေးလေးပေါ်မှာစိတ်ကလေးကတင်းနေရမတီးတော့မင်းကမကျူတော့ဒီစိတ်ကအတီးရမရှိတော့ဝေဒနာကျူမှာတော့ကြတော့ခံစားတယ်နာခံစားတာဟိုကရုပ်ကပေါက်ပြန်နေနာခံစားတာမင်းတို့ခံစားတာမဟုတ်ဘူးကွာအဲ့တော့ငါနာတယ်လို့ပေါ့မယူနဲ့ဆိုတော့ပြောပါဖြတ်ခက်ခက်တက်ကပြောပါများတော့တောင်းနိုင်ပုံကြီးရဲ့အခေကအစီဆုံးကတိုင်းနေနှလုံးဖွင့်ပြီးအမှန်ရုပ်ကိုလည်းဖိတ်တာနေဝေဒနာတက်နေတာအဲ့ဒါကိုဖုံးလိုက်ဒါမင်းကတော့မင်းခံစားရအောင်မဒါနံခံစားတာမင်းမဟုတ်ဘူးဆိုတော့အဲ့မှာတော့မသိနိုင်ဘူးဒေါ်လာပြည့်လက်ညှိုးနဲ့ထုတ်ရသိအောင်တယ်တကယ်ဝေဒနာတက်လာငါပုံကတကယ်ကြိုက်လို့တက်နေတဲ့ဥစ္စာငါမဟုတ်ဘူးလို့မင်းပြောနေတဲ့ဥစ္စာမင်းအောင်တယ်ဘောင်မဝင်တဲ့စကားတွေမပြောပါနဲ့အောင်တယ်ဘောင်မဝင်တဲ့စကားတွေမပြောနဲ့တကယ်ငါနားမိတာကွာဆိုတော့သူတစ်ချက်အဝိုင်းကြီးအဲ့ဒါကြောင့်ငါပြောတယ်မင်းတို့ငါမပြကြင်ဆိုပိုးရပြက်ကုန်ပါအိမ်မှာတရားဝတ်ပြက်တော့အဲပြောပြတာအောင်တင်ဘောင်ဝင်တဲ့စကားတွေမပြောနဲ့ငါနားမိတာကွာငါတကယ်ခံစားနေရတာပေါ့အဲ့လိုဖြစ်နေပုံပဲအခုလည်းပဲငါနာတာမဟုတ်ဘူးနာခံစားတယ်အဲ့မှာငါလို့ဒီဝရဏဘောမှာဒီနန္တရားဘောမှာငါလို့ယူကြတာဣတိယဗမာကလည်းနာမကတ္တဒီနန်းစိတ်ထုတ်သွားရင်ဒီကမကြီးတို့လွတ်သွားပါလိမ့်။အခုတပြေးသေးနဲ့ဒီဝေဒနာခံစားရတဲ့ကလုံးမပါပါလာလား။အရင်နဲ့မတူပါဘူးကြည့်ပါဒီနေ့သုံးရက်ကတန်းကုန်ပါပဲ။နောက်ဟိုဘက်မှာသူကဝေဒနာပေါ်မှာရိုးသွား။ခံစားမှုကသူကအကြောင်းမရှိတော့ဒီဆရာလေးတွေဒီလိုပဲရှိတော့ရှိတာပေါ့။အဲဒီကမကြီးတို့အောင်မလို့ဆရာလေးတွေကဆရာတော်နဲ့ရှင်းနေတော့မရှိဘူးမထင်နဲ့သူတို့လည်းရှိတယ်ဗျာ။အားလည်းတော့ပုံပုံဟိုထဲမှာနေတော့ရန်ကုန်မှာနေတော့ပုံပုံတတိယတယောက်ကကလေးလေးသေးရောဟိုမုဇာကြလေးပါသူဝင်လောက်ရှိနေမယ်နှစ်လသုံးလကလေးလောက်ဒီမှာအဲ့ဒါတပိတ်တော့ဩဓမ္မကြီးဟိုလေသူ့ဒီသိချင်းတရားလေးဒီကလေးလေးကဒီတဲ့ဒီဘာလို့ဟောရလဲဆိုတော့ပုံပုံကဒီဟိုဒီငိုကလေးလေးသေးလို့သူကလေးသာသေးတယ်သူများကလေးတွေမသေးဘူးဆိုပြီးတော့ဖြစ်နေတဲ့ဇလန်းတလန်းပေါ့လေပုံပုံလဲတိတာဘောရမီဇတ်ကိုပုံပုံကဟောဟောကလေးသေးလေးနဲ့ဆိုတော့သူလည်းသေးတော့အဲ့ဇလန်းကိုပုံပုံဟောဗျအဲ့ဒါနဲ့နေလိုက်နောက်ဇလန်းနှစ်လနဲ့မလာဘူးခါတန်းတရားလဲလာဆိုမလာဘူးဒီကမိတ်ပေးရမယ်လေအာဒီလိုအရင်နေပြီးတော့ဘုခလေးမြန်သေးတယ်လေညှိုးနေရတယ်။ဟောဘုံဘုံကတော့သူ့ခလေးသေးတော့ပြင်းကလေးတွေမသေးပါစေနဲ့။ဒီနှမ်းသေးသလားအဲသူ့ရင်ပြီးတော့ညှော်တာလားအောင်းနေတယ်။
ไม่รู้เลยอ่ะคณะบริจาคเหมือนกันเลยทีนี้ก็เลยดีรอแต่ปัญญานี่ก็เลยๆๆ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 ๆ